This is Radio Free Asia. The following program is in Burmese. Tarasin ni mingla wa khmyar dikni 2018 ku ni august la 22 ye myama tagri 1380 ku wa kaung la san 17 ye lolat da asha tan rf ye bodu ni nya myama bai season ni ko american pi yasu washington dc myu lo ga ni dai ya tan lwin ni ba khmyar ကျွန်တော်ကနေရင်ကျော်ပါကျမကခင်ခင်ဤပါရှင်ဒီနေ့ညအစီအစဉ်ကိုမြန်မာစံတော်ချိန်ည9နာရီကနေ10နာရီထိလိုင်းလိုမီတာ22 kHz 7363ညလိုင်းလိုမီတာ25 kHz 7183ညငားနဲ့လိုင်းလိုမီတာ47 kHz 9533ညတို့အပြင် RFA Burmese Facebook စာမျက်နှာကလည်းတိုက်ရိုက်တင်ပြတော့မှာပါရှင်ဟုတ်ကဲ့ပါဒီနေ့ညကျွန်တော်တင်ပြမယ့်သတင်းတွေထဲမှာတော့သမရဟောင်းနဲ့အစိုးရအဖွဲ့ဝင်ဟောင်းနေပြီးတော့နားမှာယူထားတဲ့မြေဧကတွေ့တဲ့က900ကျော်ကိုစစ်ဆေးတော့မယ်ဆိုတဲ့သတင်းကတော့ရေဘေးဒုက္ခသည်တွေအတွက်မြောက်ပိုင်းလက်နက်ကိုင်မဟာမိတ်တပ်တွေကသိန်း4000လှူဒါန်းမဲ့ဆိုတဲ့သတင်းပါဝင်တခြားထူးခြားတဲ့သတင်းတွေတင်ပြသွားမှာပါ။ဟုတ်ကဲ့ပါ။သတင်းတွေပြီးနားဆင်ရမယ့်စီစဉ်တယ်မှာတော့ဒီလုပ်ငန်းရှင်16ဦးတင်မကပဲနဲ့သေဆုံးတက်မှာပဲကိုလုပ်ငန်းရှင်က88ဦးဟိုကျွန်တော်ဒီမှာရောက်တဲ့စာရင်းစရာရပါတော့ဧက4200ကိုဝေကလုံးဝရှင်16ဦးအပါဝင်ပေါ့နော်88ယောက်ဆိုတာအစိုးရအဖွဲ့ဝင်လူအဟောင်းတွေပဲဗျ။မြေပြည်တော်ဥတ္တရတိရီမြို့နယ်တဲကစီမံကိန်းအတွက်တင်ယူထားတဲ့မြေယာတွေကိုစစ်ဆေးတော့မယ်ဆိုရတဲ့ပတ်သက်ပြီးဆက်သွယ်မြင့်မြတ်ချက်ထဲမှာအပြည့်စုံကြရမှာပါ။ဒါပြင်လည်းမုံတော်မြို့နယ်အတွင်းမှာအစာကျန်းဖက်အဖွဲ့တိုက်ခိုက်မှုတွေဖြစ်လာနိုင်တယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးလုံခြုံရေးတပ်ဖွဲ့တွေရဲ့လှုပ်ရှားမှုတွေနဲ့အကြောင်းကိုတင်ပြအောင်မှာပါ။နောက်ပိုင်းမှာတော့ရခိုင်ပြည်နယ်ဆိုင်ရာကျန်းမာရေးကော်မရှင်ရဲ့ဥက္ကဋ္ဌလည်းဖြစ်ကုလသမဂ္ဂတွေးမှုချုပ်ဟောင်းကုဖီယာနန်ကွယ်လွန်သွားတဲ့နယ်ပတ်သက်ပြီးတင်ပြချက်တွေအပြင်စာဝိုင်းပေဝိုင်းစကဝိုင်းဆိုတဲ့အစီအစဉ်ကိုလည်းကျွန်မတို့ထုတ်လွှင့်ပေးသွားမှာပါရှင်။ဟုတ်ကဲ့ပါမခင်ကြီး။အခုတော့ကျွန်တော်သတင်းတွေတင်ပြရအောင်နော်။ဟုတ်ကဲ့ပါ။သတင်းတွေကိုဥတ္တစင်နဲ့ကိုနေရင်ကျော်တို့ကတင်ပြပေးမှာပါရှင်။ဟုတ်ကဲ့ခင်ဗျာ။ဒီပြည်တော်ဥရဒတိတိမြို့နယ်ကအမြန်လမ်းပေးမှာရှိတဲ့မြေတွေကိုတမရဟောင်းအသိစိန်နဲ့ဝန်ကြီးဟောင်းတွေကတရုတ်စုံစီမံကိန်းအတွက်စုပြီးယူထားတဲ့အထက်မှာတောင်သူ196ယောက်ရဲ့မြေက900ကျော်နဲ့ပတ်သက်ပြီးတင်ကြထားတဲ့အတွက်အသိခံလေယာဉ်မြေနဲ့အခြားမြေများစီစဉ်ရေးကော်မတီကဒီလောက်ထဲမှာစစ်ဆေးလို့မယ်လို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးစစ်ဆေးမဲ့ကော်မရှင်အဖွဲ့ဝင်တူဖြစ်တဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်ဦးမောင်မုံဆွေက RFA ကိုခုလိုပြောပါတယ်။တောင်သူကိုမြင့်နိုင်ဦးဆောင်ပါတော့ဆိုတာကသူကဒီအစိုးရအဖွဲ့ဝင်လူကြီးအဟောင်းတွေပါတဲ့လုံခြုံရေး16ဦးကတောင်သူ196ဦးရဲ့မြေဧကပေါ်တော့